Yuri Biani Pitano, eh. You will ever see a hat of Pitalo. But you are very no. เออเลยคุยดิเลยเลยพิจารณาไปว่าล่ะแล้วไม่ดีอู้บ่ก็นี่แหละไปว่าล่ะแล้วไม่ดีอู้เฮ้ยล่ะนะเอ้ยอยู่ดิเว้ยอยู่นี่จ้าสวยกระจ๋อเอ้อน่ะอีอ่ะตะเก็บเปียวๆๆๆโกเว้ยตะกะมีๆว่าอยู่ท่าล่ะเนี่ยตัวอ่ะห่มดิเนี่ยเอ้อเลยอยู่ท่าล่ะโหเอ้อเอ้อเลยမျိုးโหลจุโลพะไม่อยู่ได้หรอจ้ะเปียวได้มั้ยล่ะ ยอดเดียวเพียงอะไรเว้ยตัวดีดาหมอวุโลสวยเลยจ้ะพญาเนี่ยสัตว์เลี้ยงหรอแล้วบล็อกมาตัวดีดาหมอเว้ยนะพญาสวยเอ้ตัวปู่ซ้อมาหาเว้ยชิโก้มาหาเว้ยเอ้แล้วก็ดีดาหรอถูกดิเนี่ยไอ้ลูกสวยขนาดจ้ะรอตัวเปลี่ยนไหนบ่ล่ะบ่เนาะใช่มั้ยอ่าพญาไม่เปียวสวยเนี่ยตัวเปลี่ยนไหนบ่ล่ะเดี๋ยวผิดตัวล่ะบ่เนาะใช่มั้ยจุดตัวรอ พญาบิโอดาโหสวยขนาดจ้ะรอตะพญาบิโอดาหรอไม่ดูอ่ะบิโอดาหรอไม่เห็นก็ตัวดีล่ะใช่มั้ยเบลอว่ากูดีโหเนี่ยโตเมยไม่รู้นอกบัวล่ะไม่รู้นอกบัวล่ะเดี๋ยวโตบิโอไปมั้ยอมีนอกบัวดีล่ะใช่มั้ยเอ้าซื้อซ้ําพี่รอหาโตเมยบ่ตุ๊ดาเลยจะลองมาไม่ใช่หรอกอูเนาะใช่มั้ยเนี่ย แฟนမျိုးอยู่อะไรมาเลยแต่อยากพูดล่ะหมอกูเบ้ซ่ามาเลยดูผัดตาหมอกูตัวดูอลุงเกี่ยวไปทําซ่าเอาเว้ยไม่ใช่เอาเว้ยเลิกเนี่ยล่ะลิเอาดิเนี่ยแล้วสรอมีเยบัวเอาจิไล่เลยเชตัวลุลุดาเนี่ยตัวซ่าตกตาลิเนี่ยถ้าได้สิเนาะใช่มั้ยตะเกลุดาตัวอลุงเลิกพูดเลยเชตัวตาตัวนี้ผิดแต่จุดๆเลยแล้วเว้ย สร้างเสียเนี่ยโหเสียดอกตัวไปไหนมาบ่รู้เนาะถูกป่ะเนี่ยโหเสียตัวเลยไปสรุปไปอ่ะบ่รู้นะแท้ตรงไหนล่ะเว้ยเนาะโอเคเนี่ยนี่แหละวดาเนี่ยเล่าเยปวยโหเกลี้ยงจะแท้บ่เนี่ยจะรู้บ่เนาะเอาป่ะเนี่ยตัวละเว้ยไอ้เล่าเสียบ่เว้ยตัวนี่แหละวดาน่ะแท้แล้วเนี่ยปวยโหเลยจะรู้เนาะตรงๆเอาเสียรู้สรุปดีจ้ะบ่เว้ยล่ะไอ้เราเยอะสุดแล้วไอ้เล่าเกลี้ยงอ่ะตาพี่สอนตัว ตัวเสียไม่ได้นะบ่เนาะใช่มั้ยเอ้าเราต้องเสียไม่ได้เลยอยู่เลยอยู่อะไรเปลี่ยนเลยฮะเนาะเอาป่ะเนี่ยเข้าไปแต่ตัวตะวีดาวมาแต่คราวนี้อันนี้ว่าแหละบ่ลีรู้บ่รู้สารนี่แต่ห่มล่ะใช่มั้ยบ่ปาราดิเลยสิเลยเปียเนาะใช่มั้ยเนี่ยเอ้าแล้วตัวเราอยู่สู่โหเสียเอาดาวไปไหนเนี่ยเสียไม่ใช่อู้อลุกูตลอดกูไม่เป็ดทั้งกูเลิกนี่มั้ยตะละซะเลิกนี่มั้ยใช่มั้ยรู้สิอ่ะเสียกันจ้ะรอ ตัวแล้วก็ได้อลุกก็ได้ซะลุกนะเว้ยใช่มั้ยตะละซะลุกนี่แหละครับจ้ะบาติมาบาด้วยมาเนาะใช่มั้ยเนี่ยไม่ต้วยไม่หรอกไม่ต้วยหรอกเอ้าแล้วสรุปโดไปเบี้ยย่าเหรอตาแล้วมาผัดตาผมเบ้มาแล้วอยากพูดตัวอูล่ะแล้วบ่พูรู้สรุปครับจ้ะโดไปนี่บ่ฮอดนี่นอกบัวอติหาพุ่นนี่ฮอดได้เตียรี่แกนาจ้าเนี่ยนี่ย่าน่ะนี่บาล่ะ ဟုတ်တယ်ဗျာဟိုအဲ့လိုတည်ရရနော်ပြန်ပါသူတို့စာတင်ပြီးလို့ရွာဟိုစာတင်နိုင်ကနေချင်းလို့ပြန်သွားတဲ့ခါကျတော့အဲ့လိုဝါကဥုပ်နေမှာပေါ့ဗျာပြန်ပါအဲအမေကသူ့ဖြာလေးတစ်ချက်နဲ့သူ့ဘီကြီးဘကြီးဘကြီးတပည့်အောင်မှာနေနေတာပြန်ပါတကယ်တော့သွားရတာပေါ့ဗျာနော်သူ့ကြီးရောပြန်ပါဗျာသွားတဲ့ခါကျတော့ เออเจ้าเราเตียลีก็ฮ้อป่ะเว้ยพอตะเตียฮ้อได้รู้แล้วมันฮ้อบ่เนาะเตียมากูตีจ้าทาเกยแต่ตัดแต่หาได้อ่ะเนี่ยแล้วบอกว่าตีได้หาเลยก็เปล่าๆแล้วบ่เนาะเตียมากูก็เปล่าๆก็เลยนั้นก็เอาแล้วแต่เราหนูเราหาไล่ไปเสียเอ้อแล้วเมียตีพี่ตาว่าเนี่ยเปล่าๆเนี่ยโหอยู่ตองจ้าไล่ดีอย่างตัวแล้วเนาะอ๋อถ้าเป้ชาโรยะฮ้อตัวล่ะสรุปตัวมันไม่ได้เว้ยเนี่ยมันไม่หรอกเนี่ย เออหลุมเยอะเนาะเอ๊ะถ้านี่ปี้ตัวไปเสร็จแล้วนัดตะคู่จะกระติบอกเลยบอกอย่างละแม้ไอ้น่ะเลยตีพี่ตาบ่าดอดแห่เนาะครับจะรู้ได้ยังเนาะใช่มั้ยอยู่ๆดูฮ้อเสียดอบ่ရှိอยู่รู้บอกเลยบ่เนาะถูกป่ะเปียเอ้ยรู้สรุปตู่พุ่นนี่เสียเปล่าแห่เอาตู่แล้วมาถ่าดาบ่เนาะถูกป่ะเปียเอ้ยมาถ่าดาอย่าตู่นอกบัวล่ะเลยสรุปตู่ตีดาบ่เนาะใช่มั้ย แต่ตู้อติเนี่ยมาเรานอกบัวล่ะตู้ไม่ติรู้หรอกเอาดิเออตู้ไม่ติได้อ่ะโหแล้วตู้มาบาปัญญาบ่มาชื่อบ่หมอกเว้ยเนาะใช่มั้ย
เออบ่ดีอ่ะเสร็จแล้วขาจ้ะรอถ้าดูเพิ่นจะเอาโดบอกหน่อยน่ะแล้วสนอพุ่นนี่อ่ะฮ้อเอาจ้าอูลุบอกหน่อยน่ะแล้วสนถ้าหลุดท้ายเลยอย่างน้อยไอ้ลูกบ่ได้ยังไม่ได้มาแต่ขาจุโดพุ่นนี่ก็ซาไปแล้วกว่าปริพิตตาไปแล้วสนขาจ้ะพุ่นนี่ก็เลยว่าฮ่าถ้าเจนาเจนาฮ่าถ้านี่โดบ่ติอูลุเนาะติมาโดเลยบ่ฮู้ลุโดติไปแล้วพุ่นนี่ก็บ่ติอูลุ เออไอ้น้องว่าดิโอ้คุณนี่เลยมันตีไว้เนี่ยตัวเดียวดิสาเรปีเรียตุ้ยบุเรหาเรียได้เพราะขันยาบ่อย่างเนาะใช่ไหมเออลูกเลยดิสาเรปีเรียตุ้ยห่อราเราพยาห่อราใช่ไหมโอ้เราเซนเนาะพยาเราดูดีลูกเออเราพี่ตัวเราบ่อย่างเอาตัวเราแต่ยุคนี้เนี่ยลีเรียไอ้ชีวะน้องว่าสระพยาห่อราใช่ไหมพยาดูดีลูกห่อรา เดี๋ยวมาเดี๋ยวจะได้ขายแล้วเดี๋ยวพี่อะไรยุ่งท่าราสุดเลยขายจ้ารอเดี๋ยวดูดีได้เลยพี่เอาไปเลยสุดเลยเดี๋ยวยุ่งหน้าบ่เนาะยุ่งหน้าบ่เนาะเฮ้ยสาวเรียบร้อยเนาะเข้าไปเนาะดาวจีลาหรือว่าเด็กต้องเสนาอยากได้ขายจ้ามาพี่อาจิวตัวอะไรยังไงเนี่ยพี่รอใช่ไหมพี่อาจิวชีวะน้าว่าไม่เอาลูกสุดเลยสักการ์ดเลยเลยไม่รู้ไม่เอาเลยมั้งใช่ไหมพี่ ก็มีอะไรบ้างเนี่ยอะไรอย่างเดียวชายยิ่งชายอย่างนี้ไปหรอไอ้อะไรอย่างตัวอะไรก็เราดิวอะไรอย่างเดียวพะอ๋อไม่ดีเลยจะมาดูอีกวะใช่ไหมมาดูอีกแล้วเลยที่แท้ไม่เชื่อไปหรือตาห้อไปหรือสูดอ่ะใครสักคนจะเชื่อเนี่ยเราเนาะใช่ไหมดูอีกแล้วขาจะเราเชื่อว่าเราว่าต้องยกหูสุดเลยสักการะเจ็บปวดยานอ่ะใช่ไหม อ๋อเฮ้ยชีวะน้าว่าดูไม่เบียดเลยนะรู้ว่าตีเนี่ยนะในรู้แต่คุณดูได้เบียดเลยสักครั้งเดียวดูว่าเบียดหูเดียวหรอกเหรอจ้าเลยขาจะรับว่าเนาะใช่ไหมพี่วิวาเลี้ยวว่าดูอยู่บ้านเองฮัลโหลอ๋อจะรู้ใช่ไหมว่าเนาะใช่ไหมพี่ดูอยู่บ้านเองฮัลโหลใช่เนาะแต่คุณไม่รู้ด่าก็รู้มาบ้าอุลาบ่เนาะใช่ไหม เขารู้สึกตอนเจ้าว่าน้าว่าอยู่หนาวอย่างเนาะน้าว่าพี่อาจจะว่าแบบดูมีอะไรบ้างหรือพี่ละแกอะไรส่วนใหญ่เนาะจะรู้เลยน้าว่าหรือพี่มาไปหรือยังในขาจารอไอ้น้าว่าพี่ก็มีดอกพี่มาไกลมาสุดหรอกว่าเดียนี่หรอไปไม่ว่าในใจใจวิวใช่ไหมไปไม่ว่าใจบ้านส่วนหนึ่งเดี๋ยวนั่งกูเราไม่มีอาวุธยาวนะ ใช่ไหมอ่าคุณพี่เอาไปไล่ปีต่อไปเฮ้ยเบี้ยวอะไรวะเนาะใช่ไหมเออคุณจีเนี่ยเซวาล็อกก็ยากไปวะยันเนาะใช่ไหมเซวาล็อกยากเราพี่เอาไปเบี้ยวอยู่สามเบี้ยวอะไรขัดจ้าเราไอ้ดาวไฟยันมาเนี่ยหมดเลยยูรู้พวกนี้เลือกยันเลยมาเนี่ยเราอ่าที่พวกนี้เลือกยี่เป็นนั่นใช่ทาร์ดูฮ่าฮ่าเลยแค่ไอ้ที่ผมพี่ดอนอาบยันเนาะใช่ไหม สิ่งที่ยิ่งดาวเนาะนี่แค่ดาวเพราะเราสนองกับพวกนี้เราดาอามาสูบเราดาหมดละเข้าใจไหมคุณย่าเอร่าแบบย้อนมาพูดได้เราสนใจใจหาใจอะไรกันจ้ารอไอ้ยาบ้าอีอันนี้เนี่ยยูรู้หน้าว่าแบบที่พวกนี้อพยพก็ยูรู้เล่าเนี่ยอะไรเนี่ยไอ้ยาบ้าอีเล่าเนี่ยเข้าใจไหมที่บ้าอีกูเข้าใจไหม ที่กูอยู่ไปด้วยใช่ไหมกูจีบยันเนาะใช่ไหมเนี่ยเราตอนนั้นกูพี่เลยพี่เนี่ยกูเสียใจอะไรวิบายอะไรพี่อะไรกูยันเนาะใช่ไหมเนี่ยเออลูกพี่ลาเวียนเอาไปจ้ะบ้าไอ้เราว่าไม่ใช่บุญลูกสุดหาเราอยู่กูอยู่กว่าสมัยเจ้าอยู่ลาเวียนเนาะใช่ไหมเนี่ยแต่ดูไม่ดูไม่อยู่ใช่ไหมพี่อาไม่อยู่ลูกสุดหาเรา ถ้าพี่อาจะไปเวลุไม่อยู่เราล้อมาเวลุถ้าพาลูกวันลูกนำหูพามชิบหัวงานลูกนำหูพี่อาต้องงานไรนี่ล่ะเออพี่อาไม่อยู่บุรุษย่อยเนาะงานเราไม่อยู่มาเวลุงานเดียวเทวพิเศษนี่จะมาเวพิเศษนี่งานเราเนี่ยเราว่าไม่อยู่บุรุษสามีลูกเราหมดละเอาดอกบัวเนี่ยเออบ้านตานี้กูเจ้าสิพี่แค่อะไรเนาะเอาไปเนี่ย เออลูกพี่อยากได้หนีบ้างเออน้าว่าไม่อยู่เย่เดี๋ยวลูกจะเข้ามือหรือไม่เข้ามือสวยอ่ะน้าว่าจะว่าอยู่ว่าพี่มาหรือสวยก็จะฮ่าอยู่พี่จะชีว่าหรอเข้าไปเนี่ยพี่เดี๋ยวเข้าแน่กันหรอไม่เข้าแน่กันหรือสาเลยเว้ยว่าเขาบุพเพาหรอใช่ไหมเข้าเนาะใช่ไหมพี่
ဘိုးဘူးကြီးပါလို့ဆိုတော့ညာတို့ဆိုရဲကောင်းတဲ့ကံလည်းမလုပ်ခဲနေရတာပဲမကောင်းတဲ့ကံလည်းကိုလို့ရှင်လို့ရတာပဲလို့ဖြစ်သွားတာဗျာဖြစ်သွားတော့ဗျာဖြစ်တော့တကယ်လို့များငါမကောင်းတဲ့ကံကလုပ်ရှင်တဲ့စိတ်ပေါ်လို့လုပ်တယ်ဆိုရင်ငါ့ကိုလူရက်ပဲလို့သိမလဲပေါ့နော်တင်ပါအာဒီကောလူဆိုးပဲလို့ဒီမှာမဟုတ်လားဗျာနော်ဟုတ်ပါတယ်ဗျာသိကြပါတယ်ဟုတ်တယ်ဒီလူကတော်တော်ကိုမကောင်းတဲ့ကောင်ပဲနဲ့ဒီမှာနော်သိရပါဗျာဟာဒီလူဆိုရင်ဘုလို့တို့ငါသိတာတော့ဟာတာဟောနော်ဒီမှာငါလုတ်တော့ကတို့မသိအောင်ကိုလုတ်တယ်ဆိုတော့ရနော်ဒီမှာဗျာဘာဖြစ်လို့ငါ့ကိုအဲ့လိုဖြစ်ရတာလဲနော်ကိုလုတ်တော့ဟာကလုတ်ပြီးတော့ဒီမှာတခါတယ်အဲ့လုတ်တဲ့စိတ်ပြက်လက်ပြက်တိုင်းဒီမစိပြက်လက်ပြက်ကဖြည့်ကြံနေတာလေနော်ဟုတ်ပါဗျာဟုတ်ပါဖြည့်ကြံနေတာကိုသူကရိပ်မိပြီဟုတ်တော့တင်ပါအတိတော့လူဆိုးသူ့ရုပ်ကိုကြည့်ပါလားဟုတ်ပါသူ့ရဲ့မူရာကြည့်ပါလားဟုတ်တယ်နော်ပြောကြပါလေအဲတော့သူတော့ဟိုအဲ့ဒါတကယ်တော့ဒါဝိပက်ပဲပေါ်တယ်ဟုတ်ဖြစ်သွားတာဗျာတော့တင်ပါဗျာအဲနောင်ဝါကိုဝိပက်ကဘာမှဖြစ်တော့ဘူးဟုတ်တော့ဒီဘဝမှာဖြစ်တာကိုသိသားပြီလို့ဆွဲခါကြတော့ဒီဝိဘက်ကိုနောက်ဝကြပါဖြစ်မှာလို့ထင်မရတော့ဟောအဲ့လိုဖြစ်တာတော့ဟုတ်တယ်ဗျာသူတို့ဘုရားအတိုင်းရဲ့ဝိဘက်ရဲ့ဒီလူသားရဲ့ဒီသုံးခုလဲတာကိုသူဘုရားဖြစ်တော့ပဲညကဆောလာပြီနေညမှာသူကြည့်တာဗျဟုတ်ပြန်လာတယ်အဲ့ဒီစကားကိုကဆောလာပြီရောတရက်နေ့ကြတဲ့ခါကြတော်တယ်ဗျာကဗျာဆက်ပြီးတော့သူကရွတ်တော်လားဗျာเนาะပြန်ပါဗျာအဲ့တော့ဗျာသူလည်းမတိပါဘူးလို့ပြောတာเนาะဟုတ်တယ်ဗျာဘာလို့ဆိုတော့အနေကဇာတိသံသာရံတန္တာဝိဒံအတိတ်ဝိဒံလို့အတိတ်ဝိဒံဆိုမတိဘူးလို့ပြောတာပြန်ပါယူလို့မရဘူးလို့ပြောတာเนาะပြန်ပါဗျာသူဖြစ်နေမဲ့သူယူလို့မရဘူးတဲ့ကဟောအတိတ်ဝိဒံပေါ့เนาะပြန်ပါဗျာဒါသူအစဗျာမဖြစ်ခင်အတိတ်သူမတိဘူးဟုတ်ပြီ။အဲဖျားဖြစ်တော့ပဲလုံးပါပါအဲ့ဒီအတရားခပ်ပေါက်လာပြီ။ဒါလည်းသူလုံးသွားတဲ့ခါကျတော့အဲအဲ့ဒါကိုသူကအဲ့လိုမျိုးလို့မသိလို့ရှေးကလေးကဒါကိုကြောက်ချင်တယ်ဆိုပြီးရှာလိုက်တာပို့ပို့ပြီးရှင်းရတယ်ဆိုပြီးတော့အာဒုက္ခဇာတိဘုနာဘုနာနဲ့ဒုတိယပါဒအဆုံးလေးမှာပါတော့လား။ပါပါတယ်ဗျာ။ဒီအဲ့ဒီဖြစ်တာတကယ်တော့ဖျားတော့တစ်ချိန်တော့မသိခဲ့တဲ့ဖြစ်ပဲပေါ့လား။ပြန်ပါဗျာ။အဲ့ဘုရားတော်မတိတဲ့ဖြစ်စရာကိုသူ့ကိုဒါပြောတာပဲလို့ဆိုတော့ဒီကံဝိဘက်ကြီးလာရဲ့သုံးခုရဲ့လဲတာဟောရနော်ပြန်ပါဗျာအဲ့လဲတာကိုဒါပြောဆိုတော့သမုဒယတစ္ဆာနဲ့ဒုက္ခတစ္ဆာလို့ပြောတာဗျာနော်ပြန်ပါဗျာသမုဒယတစ္ဆာဆိုတာအကြောင်းတစ္ဆာဒုက္ခတစ္ဆာဆိုတော့ဖြစ်တစ္ဆာဟုတ်တော့ဗျာနော်ပြန်ပါဩဒီသားညာကြီးလဲနေရင်လဲနေတာကသမုဒယတစ္ဆာဖြစ်ပြီးတော့ဟုတ်ဖြစ်ပြီဆိုတော့ဒုက္ခသစ္စာဖြစ်တော့တာပေါ့လားเนาะဖြစ်တာပေါ့ဗျာဒုက္ခသစ္စာဘယ်လိုဖြစ်တော့ဟိုလူနဲ့မတက်ဒီလူနဲ့မတက်ဟိုလူနဲ့ကြတော့ရှောင်ထားဒီလူနဲ့ကြတော့တိန်ထားလောက်ရတာပေါ့လားလောက်ရတယ်ဗျာဒါကောလူဟာမလွတ်လပ်တော့ဘူးမလွတ်လပ်တော့ဘူးဗျာတကယ်တော့လူဟာပကတိအဖြစ်လွတ်လပ်နေရမှာเนาะငြိမ်းချမ်းနေရမှာလွတ်လပ်နေရမှာဟုတ်တယ်ဟုတ်ပါဘူးဟိုကတော့ပဲကြောင်လေးတွေမွေးတယ်ဆိုတော့ကိုယ်ပြပါတင်ပါကြောင်လေးတွေမွေးတယ်ဆိုတော့သူ့အမေကြောင်လေးတွေနဲ့အဲကြောင်သားလေးတွေနဲ့လွတ်လပ်နေရကြသလားဟုတ်ပါဗျာပျော်လို့ရွှင်လို့ဟုတ်တယ်ဟိုချက်ကလေးတွေမွေးလေဒီတိုင်းပဲဗျာဟုတ်ပါဗျာသူချက်ဦးလေးတွေပေါက်ထားတာ50လုံးချက်ကောင်ပေါက်ပေးတယ်50အောင်ဟုတ်ပါဗျာဘယ်ကောင်ကိုမှဒီချက်မှရနေပြီးတော့ဆိတ်တာတွေခွတ်တာတွေမရှိဘူးဗျာလွတ်ဘူးဟုတ်တယ်တခါနဲ့သူကတော့ရှာရက်ပြီးကြလားသားကြီးရှာနေရတယ်ဟုတ်တယ်ဗျာသားကြီးရပြီဆိုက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 ိုဆိုခါတယ်ဟုတ်တယ်ခေါ်လာပြီကအားကလေးတွေလည်းသူ့ပြုတ်ပြီးတော့ကိုတိုးလာတာပဲเนาะသူကရက်ပြီဆိုရင်ဒီကောင်လေးပေါ်လာလိုက်ပါလိပေါ်လာလိုက်အဲ့ဒါစားကြတာထပ်ပြောဆိုတော့သူတို့လွတ်လပ်နေကြတာဗျာเนาะလွတ်လပ်ကြတာပေါ့ဗျာအဲလွတ်လပ်နေတဲ့ခါကျတော့ဩတတ်တော့ဆိုတော့လွတ်လပ်လာဟုတ်လို့เนาะဟုတ်ပါဗျာသူတို့လူဆိုတာပြည့်တကယ်ဘုရားလာရတယ်လို့ရှိပဲကနော်ပြန်ပါဘုရားနေလိုက်ဒီလိုနေလိုက်ကနော်ဟုတ်ပါဗျာဖြစ်တာကနော်ဖြစ်ပါလေဗျာအဲဒီလိုတွေကိုလည်းပဲတို့ရနေတော့မဆုံးရတာဘူးအပန်းကန်တိုင်းနေဖို့ထိုင်ဖို့သွားဖို့လာဖို့မပန်းကန်တော့မကန်တဲ့အနေထားရအောင်သူနားလည်အောင်ပြောတာကူရနော်ပြောရကြပါဦးခင်ဗျာပြောရတဲ့အခါကျတော့ဘယ်လိုလုပ်တဲ့ဆိုပြောပြ
ဒါကလည်းမလုပ်ဘဲမနေတာဆက်လုပ်နေတာငေါ့ပြီနော်ရှင်မလုပ်တဲ့ဆိုတာဘာလို့လုပ်ရတာတော့ဘောဒုတိယမှာလာနေပါတယ်ဟောဖြစ်လာနော်ဖြစ်လာတော့ခြောက်ကြလာပြီဟုတ်ပါအဲ့ဒါဆိုလူကလည်းသူ့လွတ်လပ်ဖို့ကိုယ်ကနေတာဒီလိုနေတာနေတာဟုတ်ရတော့ပြင်ညာတော့ဘောဟုတ်ပါအဲ့ဒါကွာလူလောကကြီးမငြိမ်းချမ်းတာဟုတ်ကဲ့ဟုတ်တယ်အဲ့တော့တတ်နိုင်ကြပါအထီလူတွေဒီဝတ်လည်တာနဲ့သူ့ဟာဖြစ်တဲ့မငြိမ်းချမ်းတာနဲ့ဘယ်လိုဆက်တယ်ဆိုတော့ဒီတော့မြောင်းကိုကြည့်ရပါနော်ကြည့်ရမှာဟုတ်တယ်ဆိုတော့ကံနေလောက်တာဟုတ်ရနော်ရှင်ပါဗျာကံနေလောက်တော့ကံနေလူတွေပါလုတ်ပြီးတယ်ဆိုရင်ပဲလုတ်တာတော့ပြီးသွားပြီလုတ်ပြီးပြီပဲလုတ်တဲ့စိတ်နဲ့လုတ်တဲ့ရုပ်ကဒီမှာကြံနေတာဟုတ်ကြံနေပါဗျာဟောအဲ့ဒါကိုဝိပဲလို့ပြောတာဒီကစိတ်စားရုပ်နဲ့ဒါစိတ်စားတွေပေါ့နော်ရှင်ပါအဲ့ဒီဘုရားကျန်တာကိုသူတော်တည်ဘူးသူတော်တည်ဘူးမတည်ပါဘူးခင်ဗျဟုတ်ပါဟောဒီဘုရားကျန်လို့သာနောက်ထပ်အဲ့လိုမျိုးလို့လုံးဆရာအာယုမျိုးကိုတည်တာဘုရားကနေတည်ရတာဟုတ်တယ်ခင်ဗျဟောကားတည်တာဟောတော်လေကားလုံးပြီးပြီးပါပြီခင်ဗျကားလုံးပြီးပြီးပါပြီကားလုံးပြီးသွားတဲ့နောက်ကျတော့ဘုရားကဖြစ်ကျန်နေတာကျန်နေမှလည်းမတည်ဘူးဟုတ်ပါခင်ဗျကျန်မှမတည်ရအဲ့ဒီအာယုတွေ့ပြီဆိုဟာတို့ရင်တော့လုံးခဲ့တဲ့အာယုမျိုးပဲဟာဆိုတော့ပြန်ထလာပြန်လာလေးစိတ်တွေဟုတ်ပါဗျာအဲဒီဝိပဿနာတွေပြီးတော့ထလာပါဗျာနော်ဝိပဿနာပြေးလိုက်လို့အဲဒါအဲဒါဝိပဿရဲ့ကိလေသာရဲ့ကံရဲ့ဘုံကလူဘာတစ်ခါဖြစ်ပြီးသားရဲ့ချောက်လို့မရအောင်ကိုယ်လည်းပြောလာနော်ဟုတ်တယ်ဗျာဟုတ်တယ်အဲဒီလူစရကအဲ့လေလာများတဲ့အခါကျတော့သူ့ဘာသူဖြစ်နေပြီလေတင်ပါသူ့ဘာသူဖြစ်ပြီဆိုတော့သူနဲ့မတူတဲ့လူတွေတော့မကြည့်တော့ဘူးဗျာဟုတ်တယ်ဗျာအဲလူဖြစ်တာဘုရားတို့ချင်းဖြစ်နေတော့သူများနဲ့တူလာမှမကျေနပ်ကျင်တော့ပါဗျ။ဟုတ်တယ်။ဟုတ်တယ်။ဥပဒေကိုကျက်ပါကြီးကလူမွေးထားတယ်။တင်ပါ။ကျက်ကလေးတွေ။သူပဲရှာရက်ပြီးရွေးနေတာနော်။ဟုတ်တယ်ဗျာ။ကျက်တီးတော်ကသူ့ကိုလာပြီးတော့ဟိုဘူးကြီးဆိုတာဗျာ။တင်ပါဗျာ။ဟောဘူးကြီးဆိုဒီကျက်ကလေးတွေကိုသူပြစ်တော့ပါနော်။ဟုတ်တယ်ဗျာ။သူရှာကျွေးနေတဲ့ကျက်ကလေးတွေလူမွေးတဲ့ကျက်ကလေးတွေကိုသူပြစ်တော့ပါနော်။ဟုတ်တယ်ဗျာ။ဟုတ်ကြတိနာကိုသွားလိုက်ပြီဟုတ်တယ်ကြတိနာတော့တယ်လိုက်တော့တီချက်မွေးပေါက်ချက်ကျုံမွေးချက်ပေါက်ကလေးတွေကလည်းပဲသူတို့အမေတော့လိုက်မှာပဲမဟုတ်လားလိုက်ပါလေခင်လိုက်တယ်ဆိုရင်အမေကနေတော့ဘူးဘူးဆိုတော့စိတ်မလို့လို့တခါတည်းဟုတ်တယ်ဗျပြန်ပြီးတော့လှုပ်လိုက်တာဗျစိတ်လွတ်တာပဲဗျဟုတ်ဗျာတီချက်ကလေးတွေသူ့အမေတော့လိုက်လို့ရပါသေးတော့လားမရတော့ပါဘူးခင်ဗျာမရတော့ဘူးဟုတ်ဆိုသူ့မေရဲ့အလိုနဲ့မကြိုက်တော့ဘူးလေကြိုက်တော့ဘူးလေသူ့မေရဲ့ကြတိနဲ့ပဲပြောနေရတာကိုကြိုက်တာဟုတ်တော့ဘူးလေအတူတက်ကလေးနဲ့သူကပြောချင်တော့ဟုတ်တော့လားနော်ကြောင်လဲဒီလိုပဲခွေးလဲဒီလိုပဲဗျာဟုတ်တယ်ဟုတ်တယ်ဗျာညင်မှုပါတယ်ကြောင်လဲအဲ့တိုင်းပဲဗျာတော့ဟုတ်တယ်ဗျာအဲသူ့မွေးပြီးသွားပြီးသွားပြီလို့ဆိုရင်တော့သူနဲ့လာမကတ်နေတော့နော်ဟုတ်တယ်လာတော့မတိုက်ချင်တော့ဘူး။နှုတ်ကိုမတိုက်ချင်တော့ဘူး။ဒါရင်တော့လာနောက်ကနေလာတယ်ဆိုရင်တော့ဟုတ်တယ်။အဲမျက်နှာကြီးကြီးလေးနဲ့ပြန်ပြီးတော့သူ့ကလေးကိုချော့တာကိုလုပ်ခဲ့တယ်။တခါတည်းဖဆော်တော့လက်လက်ပုတ်ထည့်တာလား။ဟုတ်ပါ။အော်ဟိုကောင်လည်းပြေးသွားတော့လားသူ့ဘယ်သူ့ရိုက်ပြီးဆိုပြီးတော့ဟုတ်ပါအဖေ။ညင်မွေးရတယ်။တကယ်အဖြစ်တရားတော့ဒါ။ဟုတ်တယ်ဗျ။လူတွေပါလည်းပဲကြောင်လေးလိုကြက်လေးလိုပါပဲထူပါဘူးနော်ထူပါဘူးခင်ဗျာတို့ထင်တဲ့ဟာပဲအဲတို့လောက်တာတို့ထင်တဲ့ဟာမဟုတ်တော့ရင်ခွာပြစ်တာဟုတ်လားခွာပြစ်ကြပါရဲ့အဲခွာပြစ်ပြီဆိုတော့ခက်ခဲတွေဖြစ်ပြီးတော့ဒီလောကမှာအကြီးလေတဲ့တမင်းချမ်းတဲ့ဟာတွေကတော့ခါတကုန်ပွားစီးပြီးကုန်ကြတော့လားမဟုတ်လားဖြစ်တာပေါ့ခင်ဗျာအခုတော့သုံးဝေးဒီမြဝပြေးတိုက်ပွဲတွေဖြစ်နေကြတာလေလို့ဆိုတာကြတော့တော့အတော်တော်ထင်ပေါ်တာပေါ့နော်ပြန်ပါဗျာအတော်တော်ထင်ပေါ်ပြီပဲလို့လည်းဒါဘယ်အနေဖြစ်တာတော့မမေးရဲ့တို့ကံဝိဘတ်တရားနေဖြစ်တာလို့ဆိုတာမရှင်းဘူးလားရှင်းပါတယ်ဗျာရှင်းတင်ရပါဗျာနော်ဒါကျုပ်တို့ဘဝပြေးတာလားလို့မေးကဘာဝရှိတဲ့ဘယ်လူမျိုးတွေနေတဲ့နေရာမှာဖြစ်ဒီမျိုးတွေရှိတာပဲရရှာပေါ့ကဲအဲ့လိုဆိုတော့လည်းဘယ်လိုလုပ်ပြီးတော့လူလွတ်လပ်နေချမ်းတယ်လဲနော်ဟုတ်ပါဗျာဩဗျာတော့ဖြင့်လူလိုက်ငင်းချတဲ့လမ်းကြီးကိုပေးသွားတယ်။အဲ့ဘုရားရဲ့လမ်းထင်တော့ပြောဘူးသူဘောမလျှောက်နိုင်ပဲနဲ့ဖြစ်နေကြတယ်လို့ဆိုသိပြီ။ဟာငါတော့ဘုရားရဲ့ဒါတပည့်သားဖြစ်တဲ့ငါခံယူထားပါတော့ငါတော့ချက်ကိုချက်ပါ။ညီမ။ဟောအဲ့လိုမျိုးလေးစိတ်မွေးရပါဗျာနော်။ညီမဗျာမွေးပါဘူး။မွေးကိုမွေးရမှာ။ဟုတ်ပါဗျာ။ဘုရားရဲ့
张罗都笑出来了，都变来了，怪笑的都出发了，我都那么想笑，我都那么没有尿，过完那个楼的哈，我多么在乎水呢吧？啊，他又要分泌吧？啊，他以后的都甜蜜，楼的蜜了吧？不呢？对吗？所以呢，都是在家道，都是在过我的看的吉纳道，过不来道来呗。我怎么看的吉纳道好用了？吉纳道的呢？我就是来跟他聊的，提到他口音里面说的，就把你说都是点出来好了。你妈的！就把电路好多了呢。你妈的！都点开他比就把都他那就给点出来了。你妈的！点出来了谁呢？都是没看你妈妈的呢。没看你妈妈的。我看到那个人就变老大了呢。好吧。啊，就把那个家里老家都。好吧。都是那边山上背的几里呢？叫毛跑几里去了？就是把那个家来了，家在那些了，大理江口那头吃的呀，那个呢？就是哎呀，啊，都是你呀的高的啦，不你呀的高的啦，就是你呀，我呢？对吗？都是你去拿，我都你去拿，都不是。都是那边的家里地皮是干啦，那个屋里我们都想的都想那样了，你去拿欧元呢？不过了，都是哎呀哟。哎，罗，你不看那红绿出来个家，你不看那样来快你嘞？伢大伟就是为好，就到来快你来家呀，喏。对嘛，伢妈妈的。哎，就是说，就到来个孬的，喏。好乖的。伊呀，这个，就到伢不带开过呀，罗。对嘛，伢。伢不带开了，罗来就到不带开过呀，对啦。对嘛，伢。爸爸不记得，多罗不罗出来努力的带开的了我呀。对嘛。多少的朋友都好不朋友和家见过你那边就出来哈巴呀对吗哎呀多朋友和家见的几朋友和家见都能读书的带着我呀那好吧对对对那么家来看见没读了地大的看见就都到要来好吧现在来没有的了好的哎呀出来了就都哈不好的哈出来先到了呗就都七笔家吧喏对吧？你七笔交了？七万块钱。过了你多好的好些年了，看见了？过了七万不变来了，那年了，好吧？好吧了的。哎，就是好的这家里个，哪个问你要不要来楼家里呢？对吧？问别个了，楼啊，过隔离的了呗，过你不要麻烦。不过那个这个狗哪会比我们的人了？我叫它乌鸦呢。对，就是叫它。不然了，你来拉的这里也培训的乌牛面嘛呢？对嘛？乌牛面是嘛？你嘛大家不记得了？对呀，对吧？哦，对嘛？都在家里有出息，都在家了，拉米山这家的都也碰见也碰到的呀。都在家里教也好啊嘛，就他个了我呀。对嘛？哎，不那地了，我倒不愿意了，是吧？就是电脑不呀，喏。对嘛？对嘛？哎，路没有呀，喏。哦。他一般路，我三位吃了他，这样不第五呀，喏。那别家我们都在乎不？都在乎。好吧。这路也比那些条好呢。对嘛？没过哎。你不一样啊呗，是吧？没过嘛，现在我讲的。对嘛？对呀。哎，你那些啊，不特别记得，我好在乎。对嘛？家的真的家，家的都这个嘛个，妈咪比妈咪定安大家哦。哦，对嘛？比妈咪定安大家嘞，哎，这个哎，你那些都打过个啦，是吧？哎，乌牛面啊，比妈咪定安大家嘞，人家哦。对嘛？对呀。乌牛面里哦。哎，咋？他看来咋个皮啊？我边皮肉，刀来刀我边喏。哦。刀来个啥？不是皮啊？我也不是啥皮啊？皮啊了我喏。对吗？那些皮啊了我不？哎，皮嘛没得俺大家皮了我喏。对吗？我这个，不他妈皮啊，不他妈呀，哎，对不对？哦哦。哎，老家那个家。啊，狗笼狗在家里，狗看的狗丢掉完了，狗没狗呀？哦，狗捡的了。狗捡了，别这个呀，都是这个大妈来弄。好嘛。哎，一路没有说，该第六页来买呀啦，五六页。妈妈，我给了。是不是？都是好几代的，我们大姑啦。
တက်လိုက်တော့အဖြစ်ချက်နော်ပြန်ပါစားချရင်ကိုလူတွေကိုလိုက်လိုက်ကြတာလေးကွာအနတ်တွေကိုအများကြီးနဲ့ပေါ့နော်ပြန်ပါဗျာတော့လူထောက်ပြီးတော့သူဘယ်မှာရာဟုတ်လားဟုတ်ပါဗျာခုဒီကလေးတွေအမေရတာပေါ့နော်ပြန်ပါဒီကလေးတွေအမေရတာအတူတူတူမစားဘူးဟုတ်ပါဗျာဟုတ်နော်ပြန်ပါเออตัวก็ดีเบ้วะเลยอยากจะขึ้นน่ะเนาะทีมซ่าพี่สิแม่บ้านเนี่ยทีมคู่ไปแล้วยัดขับพี่จุยอ่ะอ๋อคงดีสิคงคงจะไม่คงเนาะพ่อเนี่ยโกโก้วิบัติจ๋าน่ะบ่โหดเลยไอ้รู้สึกว่าแหละบาผิดบาดงรู้สึกแล้วขาจ๋าแล้วแหละทุกข์ผิดมาดิโหคุณน่ะแล้วแหละคนนี้โหตะคายลุกไปห่าดิโหเชื้อกถาเยပါလေပရိသတ်လိုပါဆိုရင်သူပြန်ပြန်ရိုက်နေတာဟုတ်သူဗုဒ္ဓဆက်ကလေးလည်းရှိတယ်ဟုတ်ကဲ့ပါသူကတော့ဘယ်မရရဘူးရောဥဒ္ဒါစာဆင်လေတင်ပါဗျာသူအဲ့ဒါပြန်ရိုက်ရိုက်ရတာအဲ့ဒါချမ်းသာအောင်သူလုံတာပဲပေါ့ဗျာတင်ပါဥဒ္ဒါရအောင်လုံတာပဲပေါ့တော့ဟုတ်ပါဗျာဆိုတာတော့မတပါဘူးလို့သူပြောကြသူပေါ့တော့ဟုတ်ပါဗျာမတပါတာပေါ့ဘယ်တပါပေမဲ့လဲတခါလဲသူရဲ့ဇာဝနေရင်အတွက်သူ့အတွက်ပေါ်ရတော့တင်ပါဗျာသူ့အတွက်ကတော့လုံနေရပဲကြသူတင်ပါဓာတိကဝလေးရဲ့အဖေပေါ့နော်ဟုတ်ပါဘူးအဲသူသားလေးရဲ့အဖေပေါ့နော်တင်ပါအဲအဲ့လိုဖြစ်တာဗျာတောက်ဆိုးပြီတော့ဘာစားဝလေးတပူရေးတာအဲ့စားပါတယ်ဝိသတ်တော်ဘာပဲရှင်းတယ်ဓမ္မစကြာလာလည်းမသိပါဘူးရတော့တင်ပါအင်းရတော့မားနေပြီလို့ကြည့်ရတာပါနော်ညီမမားနေပြီဆိုတော့ပုံထိတ်လိုက်ရောကွာညီမဗျာလူတုပုံထိတ်တိုက်ပါရိုက်တာပုံထိတ်တာလဲပုံထိတ်လိုက်တော့ကျုပ်ကနေတော့ရံသွားနေပြီစမ်းပြီးပြောလိုက်တာညီမပြောလိုက်တော့ဖုန်းနဲ့ပြောတာမဟုတ်ဘူးဘယ်လိုလဲစမ်းနေကြီးကြီးရဲ့ညီကြီးရဲ့ညီကြီးဆိုရရဲ့ညီလေဘယ်လိုလဲကျန်စိုးကျေဇူးရေလို့အဘပြောသွားလို့အဲ့ဒီပုံနဲ့တာရထားညီမအဲ့ဒီပါနေတယ်ဘောနော်ညီမရထားဆိုတော့ဘယ်လိုပြရထားနေပါလဲဩပုံနဲ့ကလည်းတဝက်တစ်ပြက်တော့နေပြီးနေအောင်ပါဘောနော်ညီမအဲ့ဟောခါရလို့စိတ်ကလည်းအမှုသားကိုရထားရတယ်ဆိုတော့ခန္ဓာမြာအဲဟုတ်ပါတော့ညီမဟုတ်ခါတဲ့ရဲ့ခါကြတော့ကျောင်းကြောင်းလေလာတော့ဘုရားသူတွေကအဲ့လိုဖြစ်သွားတာဗျာနော်ဟုတ်ဒီမှာဆိုတော့ဘာဖြစ်လို့လဲလို့ဆိုတော့သူကပါတာကိုသူမကြည့်ဘူးလေဒီမှာဗျာသူကပါတာပြီးပြီတော့ဒါကြီးရဲ့လည်းအရင်မားကြီးရဲ့ဇာဝမားကြီးဖြစ်နေလိမ့်မယ်အဲ့ဒါဘုလို့ဒါမရိုက်နဲ့ရထားလို့ပြောတာပေါ့ဗျာဒီမှာရထားပဲပြောတော့မှာပဲဒါဟုတ်တာပေါ့ဗျာမားပါလေဆိုမှရရတော့မှအဲ့တော့ဒါပဲတော့ဒီတော့ပဲတူရလေ။အဲဆူလာတော့လူတွေကစာတက်တယ်ဆိုတာစာပဲထပ်တာပဲဗျာနော်။ဟုတ်တယ်။ဘုန်းကြီးကြည့်ရလား။ဟာ။အေးဦး။အာဘုန်းကြီးကြည့်လာလို့ဘယ်လိုပဲဖြစ်ပါအသိကြီးတာဟောတူရ။အော်။အဲ့တော့ဒီလို။အဲလူသားကိုသိကြိုက်တဲ့လူတယောက်ကရှိသေးတယ်။ဟုတ်။သိကြိုက်တဲ့လူတယောက်ကမင်းကြီးပါသရေထာတာဆိုရရှိရလေ။ရှိတယ်ဗျ။ဘိဗတ်သရေထာတာရဲ့ပန်းတာပဲဟောတူလဲဆိုတော့။ဟောကျိုးဆိုလာတော့။ညီမ။အဲ့ဒါရဲ့အဖေ။ဟော။အဲ့ဒရုနာပဲ။ဟော။သရေမြောင်နာ။ဟောညီမဘောတိုင်တန်စီရဲ့တောင်နာစီအထင်းတယ်။ညီမ။တောင်တိုင်တန်စီရဲ့တောင်နာရဲ့တောင်နာလေးရော။ဟော။ဥယျာဉ်ရလေ။ညီမ။ဥယျာဉ်ရ။ဥယျာဉ်ရ။အဲ့တော့ရင်းတို့ဆက်ပြီးတာကြိုက်တာရတော့ညီမဆိုင်တော့ကြောက်လဲတာပါနေတယ်လို့ပြောလိုက်တော့သူလည်းဘလုံးတပ်ဖြစ်နေရခါလဲအဲ့ဒီစားဝတ်ထွက်သွားတာဘူးထွက်တယ်ထွက်တော့လည်းပဲနေပြန်တော့ထွက်ပါတော့ခန္ဓာသူကြီးလူစီနည်းနည်းရဒိဋ္ဌာလူကြီးစုစီနည်းနည်းရအဲ့လိုပေါ့နော်ဥပ္ပုံကြောဖတ်တဲ့ဟာလားဟုတ်ပါနော်ဒီမစကြာအလားဒီမစကြာအဲ့ဒါကျုပ်ကပထမရေဟာချင်တယ်ဆမစကြာတော့မှန်နေပေါ့အဲဒီမစကြာတော့သိုးဝင်တယ်ကြီးကိုနေရောက်တယ်
Okay, jom jalan langsung. Jom jalan langsung. Tahu lah.你别摸，这罗的，你来玩了，这阿里风的。就别玩了，就个来，过年的要打比赛了，就来了。别去搞破。OK，别打了。别去弄。搞了，搞了几多了，别。啊。